မင်္ဂလာပါခင်ဗျာကျွန်တော်ရန်နီဆန်းနေမှာကျွန်တော်ဆရာကြီးဦးတမောင်မြင့်ဘာသာပြန်ပေးထားတဲ့ပြစ်မှုနဲ့ပြစ်ဒဏ်ဆိုတဲ့စာအုပ်ဖတ်ပြတာဒီကနေ့အပိုင်း16ပါစာအုပ်ရဲ့အပိုင်းလေးအခန်း1ဒါဟာငါ့အိမ်မက်ရဲ့အဆက်များလားဟုရက်စကိုနီကော့ဖ်နောက်တစ်ခါတွေးမိပြန်သည်မမျှော်လင့်ဘဲရောက်လာသည့်ဧည့်သည်ကိုမယုံသင်္ကာစိတ်ဖြင့်တရိပ်ထားပြီးစိုက်ကြည့်နေသည်နောက်ဆုံးတွင်စိတ်ရှုပ်ရှုပ်နှင့်ပြောချလိုက်သည်ဘာဆဗီဒရီဂေးလော့ဟုတ်လားမဖြစ်နိုင်တာအတိတ်ပဲမရှိသူဒီလိုတုံ့ပြန်သည့်အတွက်ဧည့်သည်ကလုံးဝအံ့ဩပုံမရချုပ်ဒီကိုကိစ္စနှစ်ခုနဲ့လာခဲ့တာပထမကိစ္စကကိုရင်နဲ့လူချင်းတွေ့ကျင်တယ်တိကျွမ်းကျင်တယ်ကိုရင်အကြောင်းတွေအများကြီးကြားဘူးထားလို့ပါဒါကြောင့်စိတ်ဝင်စားတယ်လေဒုတိယအချက်ကတော့ကိုရင်ချစ်တဲ့ညီမလေးနဲ့ပတ်သက်တဲ့ကိစ္စကလေးတစ်ခုကိုကူညီနိုင်မလားဆိုတဲ့မျှော်လင့်ချက်နဲ့ပါဒီကိစ္စကိုကြုတ်တယောက်ထဲချင်းကပ်ရင်ဒွန်ညာကသူ့မာနနဲ့သူဆိုတော့လက်ခံခြင်းမှလက်ခံလိမ့်မယ်ဒါကြောင့်ကိုရင်အကူအညီလိုတယ်အဲဒါကြောင့်အာကိုရက်စကိုနီကော့ဖ်ကစကားဖြတ်ပြီးခမကျွန်တော်ကဘာမှအားကိုးစရာမလိုဘူးဘာမှလာမပတ်သက်ပါနဲ့ကျုပ်တခုမေးပြစေသူတို့မနေ့ကရောက်လာကြပြီမဟုတ်လားရက်စကိုနီကော့ဖ်တုံ့နှိပ်ပါဝေလုပ်နေသည်ဟုတ်တယ်သူတို့မနေ့ကရောက်ရမယ်ကျုပ်ကတနေ့ကအဲလွန်ခဲ့တဲ့နှစ်ရက်ကရောက်တာကျုပ်ပြောပြမယ်ရိုဒီယွန်ရက်စကိုနီကော့ဖ်ကျုပ်အကြောင်းအချိန်ကုန်ခံပြီးမပြောတော့ပါဘူးဒါပေမဲ့တခုတော့မေးခွန်းပြပါဒီကိစ္စမှာကျုပ်ရဲ့အပြုအမူကရာဇဝတ်မှုမြောက်နေလို့လားဆိုလိုတာကအာဃာတမပါဘဲတာမန်အမြင်နဲ့ကြည့်ဖို့ပြောတာပါရက်စကိုနီကော့ဖ်ကဘာမှမပြောဘဲသူ့ကိုစိုက်ကြည့်နေသည်အဓိကအချက်ကဘာလဲဆိုတော့ကျုပ်အိမ်ကအကာအကွယ်မဲ့တဲ့မိန်းကလေးအလုတ္တမတယောက်ကိုချဉ်ကပ်ခဲ့တယ်သူ့အချက်ကိုတောင်းခံတယ်ကျုပ်ပြောတာရှေ့လောကြီးနေသလားမသိဘူးကျုပ်ဟာသွေးတဲ့ကိုသားနဲ့ကိုပါကျုပ်မှလည်းအချစ်ရှိတယ်လေမိန်းကလေးရဲ့အပြင်းစားအလှခွန်အားကိုကျုပ်မလွန်ဆန်နိုင်ဘူးလေဘယ်လိုမှမထိန်းနိုင်အောင်ဖြစ်ခဲ့ရတယ်ရှင်းပြလို့ရနိုင်တဲ့ကိစ္စဖြစ်ပေမဲ့ကျုပ်ဟာလူရန်ကားကြီးဖြစ်ခဲ့ရတယ်အမေရိကန်ကိုဖြစ်ဖြစ်ဆွစ်ဇာလန်ကိုဖြစ်ဖြစ်ထွက်ပြေးကြရအောင်လို့စီမံမိတာနဲ့ကျုပ်ဟာဒီဘဝရောက်ခဲ့ရတယ်ကျုပ်ကဒီအစီအစဉ်ကိုအလေးအနက်ဆွဲထားတာသူ့ကိုတကယ်တန်ဖိုးထားမြတ်နိုးလို့လေးစားလို့နှစ်ယောက်သားရဲ့ဒုက္ခပုံကလေးဖြစ်ဖို့ကျုပ်ကကြိုးစားခဲ့တာအမှန်ကတော့ကျုပ်ဟာယမတ်ဆန်သားရဲ့သားကောင်ဖြစ်ခဲ့ရတာပေါ့လေ။အိုးဖယားသခင်အဲ့ဒီဒဏ်တွေကိုသူ့ထက်ကျုပ်ကပိုခံခဲ့ရတယ်လေ။ကိုဖြတ်တန်ကြီးတက်ခဲ့ရတယ်လေ။ရက်စကိုနီကော့ဖ်ကဒေါပွားပွားဖြင့်ဖြတ်ပြောလိုက်ပြီ။အဲ့ဒါဘာကိစ္စခမရကျွန်တော်ကိုလာပြောနေတာလဲ။ရှင်းရှင်းလေးပဲခမရကိုသဘောမကျလို့သူတို့ခါထုတ်လိုက်တာပဲ။ပြီးသွားပြီ။ရှင်းသွားပြီပဲ။သွားပါတော့ဗျာ။ဆဗီဒရီဂေးလော့ဖ်ရေချလိုက်သည်အဲကိုရင်ကတိတ်မလွယ်ပါလားကျုပ်ကသွယ်ဝှိုက်ပြီးရင်ရင်ကြေးကြေးပြောနေတာကိုရင်ကထဲတိုးကြီးကိုခမည်းကခုတက်ထိသွယ်ဝှိုက်နေခြင်းတုံးလားဆဗီဒရီဂေးလော့ဖ်ကစိတ်ရည်နေပြီအဲ့ဒါဘာဖြစ်လဲသူတို့ပြောကြတယ်လို့ပေါ့ကျုပ်ကလူသားပဲဒါပေမဲ့လူသားမဆန်တာဟာကျုပ်အတွက်အဆန်းမဟုတ်ဘူးလေဆဗီဒရီဂေးလော့ဖ်ဤအမားသည်လူတိုင်းမှားတတ်သည့်တာမန်အမှားမျိုးဖြစ်သည်ကိုဆိုလိုသည်ခါရမာဇော့ဖ်ညီအကိုများစာအုပ်တွင်လည်းဒီစကားလုံးကိုသုံးထားသည်အဲဘယ်ရောက်သွားပါလဲတွယ်ဝိုက်ပြောတာရာဇဝတ်မှုမဟုတ်ပါဘူးဗျာကျုပ်အခိုင်အမာပြောမယ်တကယ်လို့သာပန်းချန်တဲမှာဖြစ်ခဲ့တဲ့ကိစ္စမာဖာပီထရိုဗနာကြားမသွားရင်ဘာမှပြဿနာကျွန်တော်ကြားတော့မာဖာကိုခင်ဗျားတတ်တာဆိုရက်စကိုနီကော့ဖ်ကခက်ရိုင်းရိုင်းဖြတ်ပြောပြန်သည်အော်ဒါလည်းကိုရင်ကြားပြီပြီကိုအင်းလေကြားမှာပေါ့ကိုရင်ပြောတဲ့ကိစ္စနဲ့ပတ်သက်လို့ကျုပ်ဘာပြောရမှမသိဘူးကျုပ်ကတော့ဒီကိစ္စမှာလက်ပြတန်းတယ်ကျုပ်ကိုလူချင်းလို့ကိုရင်ထင်နေသလားအားလုံးကိုကျုပ်ကယထာဘူဒကြကြဖြည့်ရှင်းထားတာတိတိကြကြလုပ်တာဆရာဝန်ကြီးတွေကသူ့ယောဂါကိုလေတင်တုံးဖြတ်တာလို့အတည်ပြုကြတယ်ဝိုင်းတလုံးကုံအောင်တောက်တယ်ဗိုက်အပြည့်စားထားတယ်အဲ့ဒီအချိန်မှာရေချိုးတယ်အဲ့ဒါကြောင့်မို့ဖြစ်တာလို့ရှင်းပြကြတယ်သားထပ်ပို့ပြီးသူတို့လည်းဘာမှမပြောနိုင်ကြဘူးကိုရင်တို့ထင်တယ်လို့လုံးဝမဟုတ်ဘူးကျုပ်ကိုကျုပ်ပြန်စဉ်းစားတယ်အထူးသဖြင့်ဒီကိုအလားယထားပုံမှာပေါ့ဒီအဖြစ်ဆိုးကြီးဟာငါ့ကြောင့်ဖြစ်ရတာလားစဉ်းစားတာပါစိတ်ထက်ရေးရအရာရောဝင်းတိုစိတ်အကြောင်းပါထည့်စဉ်းစားတယ်
လုံးဝလုံးဝကျုပ်အပြစ်မဟုတ်ဘူးဆိုတဲ့အဖြေထွက်တယ်။ရက်စကိုနီကော့ဖ်ကရှိပြီးခမရဘာလို့အဲ့ဒီကိစ္စစိတ်ပူနေတာလဲ။ဒါရှိစရာမဟုတ်ပါဘူး။ကိုရင်စဉ်းစားကြည့်။သူ့ကိုကျုပ်ကြာဖို့နဲ့နှစ်ခါပဲရိုက်ဖို့တယ်။အရှိုးရအောင်မထင်ပါဘူး။ကျုပ်ကိုအစိုးမြင်ဝါဒသမားလို့မမြင်စေချင်ဘူး။ဒီကိစ္စနဲ့ကျုပ်ရဲ့အပြုအမူဟာဟိုးလေးတကျော်ဖြစ်သွားတယ်။မိမလှုပ်တဲ့လူကပျော်တောင်းနေသေးတာ။အဲနောက်တော့ဒေါညာအိမ်ရောက်လာတဲ့အခါကျုပ်တင်းတင်းပွေပွေဖြစ်တော့တာပဲကျုပ်ရဲ့အသိဉာဏ်တွေစဉ်းစားဉာဏ်တွေတုံညာအောင်ရောက်သွားခဲ့တယ်။သူ့နေမကောင်းဖြစ်ပြီးအိမ်မှာ၃ရက်နားနေရတယ်။မြို့ဆေးရုံပို့ဖို့လည်းမလိုဘူးလို့ဆရာဝန်တွေကပြောတော့ကိုအဲ့ဒီမှာသူရေးတဲ့စာတစ်စောင်ကြောင့်အားလုံးမျက်လုံးပြူးကုန်ကြတယ်။အဲ့ဒီစာကြောင့်ကိုရင်ကြားပြီးရောပေါ့။အဲ့ဒီမှာမာဖာရဲ့လှုပ်ရှားပုံကြောင့်နောက်ထပ်မျက်လုံးပြူးကြရပြန်တယ်။ချက်ချင်းယထားပြင်ခိုင်းတယ်မြင်းတွေတက်ခိုင်းတယ်မိမတွေကြမ်းလာပြီဆိုရင်ယောက်ျားတွေထပ်ပါတယ်နော်တိတ်ကြောက်စရာကောင်းတယ်ရက်စကိုနီကော့ဖ်ထွက်ပြေးခြင်းစိတ်ပေါလာသည်သို့သောသူ့တွင်သိခြင်းစိတ်တွေတဖွာဖွာပေါ်လာနေသည်ခမည်းတိုက်တာခိုက်တာဝါသနာပါလာဘာကြောင့်မှန်းမသိပဲမေးလိုက်မိသည်ဆက်ဗီဒရီကေလော့ဖ်ခက်အေးအေးဖြေသည်ဟင်မိမနဲ့တော့ရံဖြစ်ခဲတယ်ကျုပ်တို့အိမ်တောင်တက်ခုနှစ်နှစ်အတွင်းမှာတိတ်ငြိမ်ချမ်းခဲ့တယ်အပေးอยู่မြတယ်အတွေးအမြင်တူတယ်သူကျုပ်ကိုချိန်နှက်ခဲ့တာပေးကြပါတယ်လက်ထပ်ပြီးနှစ်လအကြာမှာယာတော်အိမ်ကြီးကိုကျုပ်တို့ပြောင်းလာခဲ့ကြတယ်ကျုပ်ကတော့ကျုပ်ကိုရက်ဆက်မှုအပေါင်းတရဖူစောင်းနဲ့ကျွန်ပိုင်ရှင်လို့ပြောမလားပဲအော်စကားမဆက်မှတ်မိမလားမသိဘူးအထက်တန်းလွှာတွေသူကောင်းမျိုးတွေမှာလွတ်လပ်စွာလုတ်ပိုင်권ရှိတဲ့အချိန်ပေါ့ရက်ဆက်ပြမှနာမည်ကျော်တယ်ဆိုတဲ့ယုံကြည်မှုမျိုးလေကျွန်တော်တို့သူကောင်းမျိုးတွေကလူတယောက်နေပါဦးသူ့နာမည်မေ့နေတယ်ဒီအကြောင်းသတင်းစာတွေထဲမှာအသေးစိတ်ပါလာပြီးလှဲနေလှေအောင်မြင်းဆောင်မကြံဖတ်ကြတဲ့သတင်းပေါ့အဲ့ဒီပုံကိုကယထာတွဲထဲမှာဂျာမန်အမျိုးသမီးကလေးကိုကြိမ်တမ်းပေးတာလေကိုရင်မမှတ်မိဘူးလားနောက်ရှိသေးတယ်အဲ့ဒီနှစ်မှာပဲဒုတ်ခစ်မဂ္ဂဇင်းမှာပါတဲ့စာရေးဆရာပုချ်ကင်ရဲ့အစ်ချစ်နွေညာများနဲ့ပတ်သက်ပြီးပွက်လောရိုက်သွားတာလေတို့မြတ်ဝန်နတ်များရဲ့ကိုတို့ငယ်ဘဝရွှေခက်ကမင်းပဲမှာလဲကွယ်ဂျာမန်အမျိုးသမီးကိုကျိန်တန်ပေးသည့်အချိန်မှာ1860ပြည့်နှစ်ဖြစ်သည်တနိုင်ငံလုံးဝိုင်းရှုပ်ချကြသည်တို့မြတ်ဝန်နတ်များမှာပုရှကင်ဤအစ်ချစ်နွေညာများမှကလီယိုပါထရာကယောက်ျားများအားစိန်ခေါ်သည့်အခမ်းအနားဖြစ်သည်ကျုပ်မြင်ကဒီလိုပါကျုပ်ကတော့ဂျာမန်အမျိုးသမီးကိုကြိမ်တမ်းပေးတဲ့အဲ့ဒီပုံကိုလုံးဝဂရုဏာမဖြစ်မိဘူး။ဘာလို့တနာရမှာလဲ။ဒါပေမဲ့ဂျာမန်မကလေးတွေဆွဲဆောင်မှုရှိတယ်။ဘလောက်တိုးတက်ပါတယ်ဆိုတော့တမာတိရှိပါတယ်ဆိုတော့လူတွေလည်းကြွေကြမှာပဲ။ဒီတော့ပြဿနာတွေရှိမှာပေါ့။ဘသူမှအဲ့ဒီလိုမဖြစ်ပါဘူးလို့အာမမခံနိုင်ပါဘူး။ဘသူမှဒီရှုထောင်းကမကြည့်ကြဘူး။အဲ့ဒါဟာလူအဆန်ဆုံးရှုထောင်းမယ်။ပြောပြီးဆာဗီဒရီဂေလော့ဖ်ရည်နေပြန်သည်သူကြည့်ရတာဆွဲဆွဲမြင်းမြင်းယုံကြည်တတ်သူပြီးတော့လျှော့ဝှက်တတ်သူဟုရက်စကိုနီကော့ဖ်အကဲခတ်လိုက်သည်ခမည်းကြည့်ရတာလူတွေနဲ့စကားမပြောရတာကြားပြီးတင်တယ်ရက်စကိုနီကော့ဖ်ကမေးလိုက်သည်မပြောပြတော့ပါပဲကိုရင်ရဒါထက်ကျုပ်ကိုသဘောထားပျော့ပြောင်းတဲ့လူတယောက်လို့မထင်ဘူးလားအဲ့လိုမဟုတ်ဘူးအလွန်အမင်းပျော့ပြောင်းတယ်လို့ထင်တာကိုရရင်ရိုင်းပြတဲ့မိကုံးတွေကိုကျုပ်ကစိတ်မဆိုးလို့မဟုတ်လား။ဘာစီဆိုးစရာရှိလဲ။အမေးရှိရင်အဖြေရှိရမှာပေါ့။သူပြန်ဖြေပုံကအံ့ဩစရာကောင်းလောက်အောင်ရိုးသားနေသည်။သူကရီဝေဝေမျက်လုံးတွေနဲ့စကားဆက်သည်။ဒီလိုရှိတယ်ကိုရရ။ကျုပ်စိတ်ဝင်စားတဲ့အလုပ်သိပ်မရှိဘူး။ခုပိုဆိုးတာပေါ့။ကျုပ်မှလုံးစရာဘာမှမရှိတော့ဘူး။ကိုရင်ကိုကျုပ်ဘာကြောင့်ချင်းကပ်လာတယ်ဆိုတာကိုရင်ကြိုက်တယ်လို့ယူဆနိုင်ပါလား။အမှန်ကကိုရဲ့ညမလေးနဲ့ကိစ္စလေးတခုအတွက်တွေ့ချင်တာကအကြီးကပါတခုကျုပ်ပွန့်ပွန့်လင်းလင်းဝင်ခံမယ်လောကကြီးကိုကျုပ်အရန်ညင်းငွေနေတယ်အထူးသဖြင့်ပြီးခဲ့တဲ့3ရက်လုံးအဆိုးဆုံးအဆင့်ကိုရောက်လာတယ်ကိုရင်နဲ့တွေ့ရတာအရန်ဝမ်းသာတယ်စိတ်မဆိုးနဲ့တော့ကိုရင်ကြည့်ရတာထူးဆန်းနေတယ်လို့ပဲတခုခုဖြစ်နေတယ်လို့ပဲခုမှထင်တာမဟုတ်ဘူးကျုပ်ဆိုလိုတာကခုလောလောဆယ်ဖြစ်တာမဟုတ်ဘူးကဲထားပါထားပါကျုပ်နဲ့ဘာမှမဆိုင်ပါဘူး။ကိုရင်ထင်တယ်လို့ကျုပ်ဟာလူရိုင်းတယောက်မဟုတ်ပါဘူး။ရက်စကိုနီကော့ဖ်ကသူ့ကိုမျက်မှောင်ကုပ်ကြည့်နေသည်။က
ခမားဟာလူရိုင်းတယောက်မဟုတ်ပါဘူးခမားဟာဆွေကြီးမျိုးကြီးတွေကမှန်သိတာပါတယ်အနည်းဆုံးအခအားလျော်စွာခမားဟာလူကြီးလူကောင်းတယောက်ပဲကျုပ်ကလူတစ်မျိုးဗျရော်ဒီယွန်ရက်စကိုနီကော့ဖ်တခြားလူတွေအမြင်ကိုသိစိတ်မဝင်စားပါဘူးဆက်ဗီဒရီဂေးလော့ဖ်က၆ကက်ကက်ပြန်ပြောသည်သူပြောပုံကရန်လိုသည့်လေတံဆွတ်နေသည်ဒါကြောင့်တခါတလေအောက်တန်းကျတာဘာဖြစ်လဲအောက်တန်းကျခြင်းဟာကျုပ်တို့ရာသီဥတုမှာဝဲယုံတစ်ခုဖြစ်နေပြီပဲအထူးသဖြင့်ငကိုကအောက်တန်းကျခြင်းချင်းကောင်းတဲ့အတွက်အတော်ပဲပေါ့သူကရေပြီးပြောလိုက်သည်နေပေါင်းကျွန်တော်သိတယ်လို့ခမားမှာအပေါင်းအသင်းတွေအများကြီးပဲဘာဖြစ်လို့ကျွန်တော်စီလာတာလဲအကြောင်းတစ်ခုခုရှိလို့ပေါ့ဟုတ်လားတိတ်ဟုတ်တာပေါ့ဒီမှာကျုပ်မိတ်ဆွေတွေအများကြီးရှိပါတယ်ဆက်ဗီဒရီဂေးလော့ဖ်ကအတိကအချက်ကိုမပြောဘဲခက်လုံးလုံးဖြေလိုက်သည်ပြီးမှစကားဆက်သည်တချို့နဲ့ကျုပ်တွေ့ပြီးပါပြီဒါပေမဲ့၃ရက်လုံးလုံးကျုပ်ရောင်းတောင်းတောင်းဖြစ်နေခဲ့တယ်ကျုပ်ကသွားတွေ့တဲ့လူတွေရှိတယ်ကျုပ်စီလာတွေ့တဲ့လူတွေလည်းရှိတယ်ကျုပ်ကစမတ်ကြကြဝတ်တယ်ဒါကြောင့်ဘသူမှကျုပ်ကိုအောက်တန်းစားလို့မထင်ဘူးကျုံတွေကိုလွတ်ငင်းချမ်းသာခွင့်ပေးလိုက်လို့ကျုပ်မှမထိခိုက်ပါဘူးကျုပ်ရဲ့ပိုင်စားမြေတွေပေါ်မှာတစ်တောနဲ့စက်ချက်မြက်ခင်းတွေများလာကိုဝင်ငွေတိတ်မကျသွားပါဘူးဒါပေမဲ့အရာတွေကိုကြောက်လက်မကြည့်ချင်တော့ဘူးအရာတွေကိုစိတ်ကုံနေတာကြားပြီရောက်တာ3ရက်ရှိပြီဘာမှမလုပ်ဖြစ်ဘူးအင်းပီတာစပက်ကလည်းပြောင်းလဲနေလိုက်တာမယုံနိုင်စရာပဲဘသူမှမပြောပဲကြောက်တယောက်ထဲရှောက်ကြည့်နေတာတက္ကသိုလ်ចောင်းသားတွေဝန်တန်းတွေနဲ့ရှုပ်ရှက်ခတ်နေတာပဲလွန်ခဲ့တဲ့၈နှစ်ကကြောက်တစ်ခေါက်ရောက်တယ်အဲ့ဒီတုန်းကနဲ့ဘာမှမဆိုင်တော့ဘူးနော်ကြောက်တော့တစ်ပင်တွေကိုနှမျောတာပါပဲတစ်ပင်တွေဟုတ်လားစားတော့ဆိုင်တွင်တဆိုးလိုဆိုင်တွင်တဆိုးပိုင်သည့်နာမည်ကျော်စားတော့ဆိုင်တွင်ပီတာစပက်တွင်အများကြီးရှိသည်အထက်တန်းလွှာများကပျော်စရာဥယျာဉ်များဟုခေါ်ကြသည်စီတန်းလှဲ့လေပွဲတွေပဲရှိတော့တာမဟုတ်လားတိုးတက်လာတာတော့ဟုတ်ပါရဲ့အရာတွေကကျုံနဲ့မဆိုင်ပါဘူးလေသူစကားတွေဆက်ပြောနေသည်မေးထားသည့်မေးခွန်းကိုသူသတိမရတော့အရာတွေထားပါဦးဘသူကဖဲသမားလူလိန်ဖြစ်ချင်ပါလဲဘသူကဖဲလိန်ရိုက်ချင်ပါလဲဘလို့ဘလို့ခမရအဲ့ဒီဘဝရောက်ခဲ့လို့လားဘယ်ရောက်ချင်ပါမလဲဗျာဒါပေမဲ့ရောက်သွားတယ်ကြာခဲ့ပါပြီလွန်ခဲ့တဲ့၈နှစ်ကပေါ့ကျုပ်တို့အထက်တန်းလွှာလူငယ်တစ်တိုက်ဟာတိတ်ပျော်စရာကောင်းခဲ့တယ်အားလုံးမိကောင်းဖခင်သားသမီးတွေကြီးပဲလူချမ်းသာတွေကြပြားစရာတွေအမေရရှားနိုင်ငံရဲ့အစဉ်အလာအတိုင်းအားလုံးယဉ်ကျေးကြတယ်စိတ်ကြိုက်ပျော်ကြတယ်စိတ်လွတ်လပ်လွနေခဲ့ကြတယ်ကျုပ်တို့တွေကြာလီဆိုးလီဖြစ်လာတယ်အဲ့လိုနဲ့ကျုပ်အချုပ်ထဲရောက်သွားတယ်တော်တော်အောက်တန်းကြတဲ့ဂရီလူမျိုးနေစဉ်ဆိုတဲ့လူစီမှာကြွေးတင်တာအဲ့ဒီမှာကျုပ်ကိုမာဖာပီထရိုဗနာကကယ်ခဲ့တာလေငွေသား3000ပေးပြီးကယ်ခဲ့တာလေကျုပ်မှာတင်နေတဲ့ကြွေးက9000ကျုပ်တို့နှစ်ယောက်လက်ထပ်ပြီးတရားဝင်အချင်းလင်မယားအဖြစ်နဲ့ဒီပိုင်စားမြေတွေရှိရာရာတော်အင်ကြီးကိုပြောင်းလာခဲ့တာသူကကျုပ်ကိုတကယ်ချစ်တာပါအမျက်တနိုးကိုးွယ်ရှာတယ်သူကကျုပ်ထက်9နှစ်ကြီးတယ်ဗျခုနှစ်နှစ်လုံးလုံးရာတော်အင်ကြီးကနေကျုပ်ဘယ်မှမသွားဘူးတခုမှတ်ထားနော်သူ့ကျွေးကျုပ်စီမှာရူဘယ်3000တင်နေတယ်အဲ့ဒီစာရွက်ကလေးကိုတော့ကျုပ်လက်မှတ်ထိုးထားခဲ့ရတယ်လေကျုပ်ဖောက်လဲဖောက်ပြန်လုပ်လို့မရဘူးသူကအဲ့ဒီစာရွက်ကလေးနဲ့ gain ပါဒီကိစ္စမှာမိမတွေလောက်တော်တာမိမတွေပဲရှိတယ်ဗျ။အဲ့ဒီလိုသာမချီထားရင်ခမားကလည်းအိုင်တွေ့ရခြေဆေးမဲ့လူမျိုးမဟုတ်လား။ကျုပ်ဘာပြောရမှန်းမသိဘူး။အဲ့ဒီကြွေးကလေးစာရွက်ကလေးကြောင့်ကျုပ်ခြေကျုပ်မိနေတာမဟုတ်ဘူး။ကျုပ်ကိုယ်တိုင်ဘယ်မှမသွားချင်တာ။မာဖာကကျုပ်ကိုနိုင်ငံခြားသွားလဲဖို့စီယုံသေးတယ်။ကြာတော့ကျုပ်ပြင်းလာတာကိုသူသတိထားမိလာတယ်လေ။နေပဲပင်လေခွေမှာနေထွက်တာနဲ့ပင်လေပြင်ကြီးကြည့်ရတာဆွေးစရာကြီးကျုပ်ညင်းလိုက်တယ်အိမ်မှာနေတာပဲကောင်းပါတယ်ပေါ့တယောက်ကိုတယောက်အပြစ်တင်လိုက်ကြပြန်တဲ့လိုက်ကြနဲ့ဘလောက်ကောင်းလဲပေါ့သွားမဲ့သွားလဲမြောက်ဝင်ရုံစွန်းတန်းအထိသွားပြစ်လိုက်ခြင်းနဲ့ဒါလည်းမဖြစ်ပြန်ဘူးအဲ့ဒီရောက်ရင်တောက်ရမှာကျုပ်ကအရက်ကိုမုန်းတယ်အဲ့ဒီမှာဘာလုပ်ရမှန်းမသိတော့ပဲစိတ်ညစ်လာတယ်အဲ့ဒီမှာသတင်းတစ်ခုကြားတာ back ဆိုတဲ့လူတယောက်အေးရမဘောလုံးကြီးနဲ့အာကာပကိုတက်မယ်တဲ့ခရီးတယ်တွေခေါ်နေတယ်အလကားတော့မဟုတ်ဘူးဇရိတ်ပေးရမယ်တဲ့တင်းငွေတွေနေမှာယူဆူပေါ့ပန်းချန်ကနေတက်မယ်ကြားတယ်အဲ့ဒီတဲ့ဟုတ်သလား
ဘက်ဖြောပြေးရေးလုပ်ငန်းပိုင်ရှင်ပီတာစပတ်အာဂါတာသူရဲကောင်းအဖြစ်နာမည်ကြီးသူ1860ပြည့်နှစ်များတွင်သူ့တရင်ကိုတရင်စာတိုင်းကဖော်ပြကြသည်ဘာပြုလို့ခမရကမိုးပေါ်ပြန်မလို့ဟုတ်လားဟာမဟုတ်ပါဘူးသူခတ်တိုးတိုးပြန်ပြောသည်တခုခုတွင်အာယုံဆိုင်နေသလိုငြိမ်သွား၏ရက်စကိုနီကော့ဖ်စိတ်ရှုပ်သွားသည်စောစောကတော့အားသက်သရောဒီလူကြီးဘလို့ဖြစ်သွားတာပါလဲမဟုတ်ဘူးအဲ့ဒီစာရွက်ကလေးကြောင့်ကြုတ်ချေကြုတ်မိနေတာမဟုတ်ဘူးသူကအလေးအနက်လေးတန်းဖြင့်စကားဆက်သည်ကျုပ်ကိုယ်တိုင်ကအိမ်ကမခွာချင်တာတိုင်းပြည်ကမခွာချင်တာလုံခဲ့တဲ့တနှစ်မတိုင်မီလောက်ကအဲ့ဒီဂရိစာရွက်ကလေးကျုပ်ကိုမာဖာကပြန်ပေးတယ်ကျုပ်ရဲ့ကင်မွန်းတက်နှစ်ပတ်လည်နေ့မှာပြန်ပေးတာပြီးတော့လက်ဆောင်အဖြစ်ငွေတော်တော်များများလည်းပေးသေးတယ်သူကအယမ်းချမ်းသာတာလေကဲအာဂါဒီရှင့်ကိုကျွန်မဘလောက်ယုံတယ်ဆိုတာယုံပြီလားတဲ့အဲ့ဒီလိုပြောပြီးပေးတာယုံဖို့ခက်ခက်ပဲကျုပ်အဲ့ဒီပတ်စံတွေဘာလုပ်လဲသိလားတက်တော့နဲ့ခြံဆိုင်ပြိုးရည်ထဲမှာထည့်ပြီးဖွံ့ဖြိုးရည်လုပ်ငန်းကိုစောင့်ချလုပ်တယ်နားမလည်တာတွေကိုလေ့လာတယ်စာအုပ်တွေမှားပြီးဖတ်တယ်ကျုပ်လုပ်တာကိုမာဖာပထမတော့သဘောကျတယ်နောက်တော့ကျုပ်မတရားအာယုံစိုက်လုပ်လာတော့သူလန့်လာတယ်ခင်ဗျားကြည်ရတော့သူ့ကိုအယံအောင်မေ့နေပုံပဲအယံအောင်မေ့တယ်အင်းဖြစ်နိုင်ပါတယ်အော်ဒါထက်ခင်ဗျားတဆေဆိုတာယုံသလားဘလို့တဆေလဲဗျတဆေပါဆိုမှရိုးရိုးတဆေပေါ့ခမ ्या တကယ်သူကပြင်းတစ်စကားညှက်ပြောသည်ယုံနေလို့လည်းမဟုတ်ပါဘူးတကယ်ပါဒါဆိုခမ ्या တွေ့ဘူးတယ်ပေါ့ဆဗီဂျူရီဂေလော့ဖ်ကသူ့ကိုအထူးဆန်းတဖွဲ့ကြည့်ပြီးမာဖာကကျုပ်စီလာလေရရင်ပျော်နေတာဗျသူကနှုတ်ခမ်းကိုတင်းတင်းဆေးပြီးထူးထူးဆန်းဆန်းပြောသည်။ဘာ?ကျုပ်စီလာလေရရင်ပျော်နေတယ်ဟုတ်လား။ဘာတိပဲလဲဗျ။သူကကျုပ်စီလာတာ၃ခါရှိသွားပြီ။ပထမဆုံးအချိန်သူ့ကိုတွေ့တာကအာတုဘနေ့မှာသူ့အလောင်းမြေချပြီးတနားကြီးအကြာမှာသူရောက်လာတာ။ကျုပ်ဒီကိုထွက်မလာခင်တရက်ပေါ့။ဒုတိယအချိန်ကတနေ့ကမနက်အစောကြီးမာလာယာဝိရှာရာဘုရားအသွားမှာတွေ့တာ။တတိယအချိန်ကတော့လွန်ခဲ့တဲ့နှစ်နာရီလောက်ကခုကျုပ်နေနေတဲ့အခန်းထဲမှာတွေ့တာကျုပ်ကတယောက်ထဲနေတာလေခမည်းနိုးနေတာတွေ့ကြတယ်နော်လုံးဝနိုးနေတဲ့အချိန်ဟိုနှစ်ခါလဲနိုးနေချိန်တွေကြီးပါပဲခဏစကားပြောပြီးတကားပေါက်ကပြန်ထွက်သွားတယ်အမြဲတမ်းအဲ့ဒီအတိုင်းပဲထွက်သွားတဲ့အတန်တောင်ကြားရတယ်လို့ပဲရက်စကိုနီကော့ဖ်ကစိတ်လှုပ်ရှားစွာဖြင့်ပြောချလိုက်သည်ကျွန်တော်အထင်တော့အဲ့ဒီအချိန်မှာခမည်းတခုခုဖြစ်နေတယ်ထင်တယ်။ပြောပြီးမှဘာကြောင့်နှုတ်ကဒီလိုထွက်သွားတာလဲဆိုပြီးသူ့ကိုယ်သူအံ့ဩနေသည်။အော်ကိုရင်ကအဲ့ဒီလိုတွေးသလား။သူကတအံ့တဩထက်မေးသည်။ဖြစ်နိုင်ပါမလား။ဒါထက်ကိုရင်နဲ့ကျုပ်အမြင်ချင်းတူတဲ့အကြောင်းပြောပြပြီနော်။ဟင်းဘာမှမပြောရသေးပါဘူး။ရက်စကိုနီကော့ဖ်စိတ်ဝင်စားခက်တော့တော့ပြန်ပြောလိုက်သည်။ဟုတ်လားမပြောရသေးဘူးလားမပြောရသေးပါဘူးကြည်စမ်းပြောပြပြီးအောင်းမိနေတာကျုပ်ဝင်လာစကကိုရင်အိတ်ချင်အောင်ဆောင်းနေတာကြည်ပြီးကိုကိုကိုပြောလိုက်မိတယ်အင်းသူဟာငါဘက်ကလူပဲဖြစ်ရမယ်လို့ဘာအထိပ်ပဲလဲဗျငါဘက်ကလူဆိုတာခမရကဘာတွေလဲဗျရက်စကိုနီကော့ခက်ကြက်ကြဲအော်ပြောလိုက်သည်ဘာတွေလဲဆိုတာကျုပ်လည်းသိမသိဘူးဆဗီဒရီဂေလော့ဖ်ကစိတ်ရှုပ်သွားပုံဖြင့်ပွန့်ပွန့်လင်းလင်းပြောသည်ပြီးတော့ခဏငြိမ်သွားသည်ပြီးတော့တယောက်နှစ်တယောက်မျက်လုံးအပြူးသားနှင့်စိုက်ကြည့်နေကြသည်သူလာတော့ခမည်းတော်ဘာတွေပြောလဲသူကလာစဉ်းစားကြည့်ပေါ့အတိတ်ပဲမရှိအသေးအဖွဲပဲပြောတယ်ယောက်ျားတွေဟာအံ့ဩကုန်နိုင်ဖွယ်တွေဘာညာဘာညာပြောရင်းကျုပ်ကဒေါပွားရောပထမဆုံးအချိန်သူဝင်လာတော့အဲ့ဒီတုန်းကအရန်လဲပင်ပန်းနေတာကိုအတူပါကိစ္စဝေယဝက်ဆာတွေအကျွေးအမွေးကိစ္စတွေပြီးတော့လူကရဲရဲပဲကြံတော့တယ်။နောက်ဆုံးတော့အိမ်မှာကျုပ်တယောက်တည်းပေါ့။စာချီကန်းထဲမှာ secret တလေးမင်းညှိပြီးစဉ်းစားနေတော့သူဝင်လာတာ။အိမ်မှာဘာတွေဖြစ်နေတာတော့အာဂါဒီ။ထမင်းစားကန်းကတိုင်ကက်နိုင်ကိုလည်းရှင်တော့မပေးရသေးဘူးတဲ့။ကျုပ်အဲ့ဒီနိုင်ကိုတော့ပေးလာတာခုနှစ်နှစ်ရှိပြီ။မေ့ရင်သူကခုလိုတတိပေးနေကြ။နောက်နေ့ကျတော့ကျုပ်ဒီကိုအလာဘူရာယုံစင်းတော့
mana weli weli ni masih dera. Ni aga kong kong mai ayah lo, luka aje muru pini la. Lepas izan wenbi kopi mata ni lo maji lai jo. Lala, mafan cobi wenthai mali yo. Lepas ma pedo kai lo. Langki ye tu hobi ama lahari. Tuka pebi ni hore ni ama ajan dora li. Ari ronga ma memi lai dia tu cukup cukup kau melo nai awme. Sekarang mah jauh lah bi tap ye gede. Jadi tangga le misi ni bi, kau lawan tu tu ni bi le. Eh, di ni jaro, kaca kaca teman saya mah sah bi, baik dia ni le sila tanda ni lo tu wen lah bi yo. Jam ni mah ti wei jam ni le asing yang bukan wen seji wei lo. Tapi apa jaya lah lo mi le. Biro, ene kaga di lo miu lomba mah cuta pulu le piade le. Ene kasa, cuta miu acu sanga kau mah caca kli. Jadi nonga cumi tansu kapo, lalu tuaro Moscow tapi acuh tenara. Tuga cuci ye bi depan lebiare. Tuga wen sejigo tede caca cipi, tumye nago maji lade. Mafa ye, tiga sa lelau ne minggu sigo doka kampi lela yada lagua lo piaro. Tuga, oh, telau kelima anau siapa piara bulagu. Ko nang mema jual ma mafa. Jokan tu ko, nato lolo pialai jo. Sengalor lo me, mema alau ni cha pira ama macade bu, nau mema jiro me lo be. Seng, ajuh mama bazi ne lo sutau mare. Tapi me, seng nong ne aslo pialai me metema bu. Tumian lanyo tozi aje pialai ma bo. Pial bi cua tua vali yo. Jam pialai tu kawan jadi na potai tango jani ada lo be. Balau ati be masilai dale lo. Kamiya, mahoga hoga ri xiao biyo ni abe. Raskolnikov yi ka yang yang macha ko tari tami ha madu be, Svidri Gilov ka alay anna pyan biyo di. Jo, lein biyo khe baare ko yi. Kamiya, di ajin, da se go miyan bu da la. Da ka miyan bu re, patama zo miyan bu ra. Jo ma, ayin zi jion diyao shi re, tu na me ga fi ka re. Tu go miye cha ta cho bi macha ke ma, jo ga mi toa bi. Fika, ngak seiren yuge zan lu piolai de. Tu cha chen akane wun la bi seiren biro gu pwane. Jo, dhri bian ya la bi tain sen za re. Di gao ngak u lasa chi la miya la lu. Papi lu le su ro, tu mati gen tu ne chuk zaga miya ta lu ba be. Me enji so ne palo ngak akane wun la le, twa twa lu ngak do. Tu da cha lanji bi twa twa le. Nau ma la ro bu. Ari a chao ma fa gu chuk ma piyo bu. Tu tu su tang buai kali lop bebo segu lai deh, tapi mac malu pi kebo. Kamiya siang wenya piaji bo kau ne. Kau yang cukup seiman mampu lo piaja nala. Cukup bahpi ne man cukup jom mati bo, tapi mac cukup ye jamai ika tang tang ni. Kau yang tak ngasa bo kau ne. Luri tak segu mampu tu lah sura megong ko cukup me ni lah mahu bo. Tak segi le sura kau yang jom mejo cukup me ni lah. Mayomu, betul mama mayomu, peninnya mama mayomu. Raskolnikov ka sepau pau ni objolai di. Svidri Gilov ka tu ko tu piadalo piadni di. Ugang ko tepat tu mati mata ngelia. Luri piadja ragaro ni makau ni akama kayaun keran adwiri wenahare. Tapi me, tariga lindan dah te piadlo mayabu. Ni makau ni luri si goda tersiru lari esora cewlek kamare. Taka bago piya ni da le so yin, ta se rui ha lūrain si go ma la nai bu. Piya na ni re lūrain si go da la nai de so re da bo be. Ta se ma shi bu lo piya ra ma ho bu. Ma shi ba u piya, be ma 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 shi ba bu. Raskolnikov ka su piya di. Svidri Gilov ka nyan lua go ata bian bi sa ka sa di. Go yin, te te cha cha ma sen za lo ba. Di lo dwe ji yao. Tersiri ha, tercakapan terkuga lensen petual lari asyik apain wede. Peraloka terkuga sobaro. Terupawa, airiga sarare. Jaman ini luriga terugu melobu. Tuma lu atari piezo ni lagu. Bahama lu lede mesibego. Tapi me, netai makau piet lari kama, airi pungman bawa pungza ha, payu paye piet doare. Airi ma, tercakapan terkune pun nisa doare. Pun macam ma lili, Ari kapan ni pobi asa asa si tuan lele? Tajau, ari lu ti tuan ye, ari kapan aku tanya tuan orang ame? Tahu cum lila ni la cawe? Nampu wat ku si lelu jongci ye,
就别让我来看一下没。这个老婆我没有呢。Raskolnikov 年纪偷偷 Savitri 给了他的身上的。这个路二里马并古人进西面所言过。都个有其美工偷的。Raskolnikov 阿丹们穿配表来的。哈垃圾得到地路有你了呗。就读的对哈阿搜么系列把我阿将身上给家的。阿将我亚个阿没等接表了把阿妈搜搜干干阿皮们穿不。把皮路的老街变样了嘞。阿拉瑞小身上里面阿啥阿看见见个里的苦苦阿用皮来吧。当有阿个里瑞个也求干个里这口买女阿变样不。阿看到你嘛不。变故瑞变故瑞。阿拉哈阿搜么系列把我呗。就个的卡特里爱路身上了。可妙呢呀地铁是强大是高呢地铁慢的样呢你在的江格里面随便没身上不啦。Raskolnikov 个谁没这么大片变表来的慢的样呢你在的好啦。他和慢的样片的人个地面公园就个咯阿里路片没有呢就言阿里一旦路吗 Savitri Gilov 个表面看隆隆片的都以六月三节的一篇章 Raskolnikov 教人生大的 Savitri Gilov 刚躺了的比如都过深深几笔是吃来的第六身上要龙哥的那一位个过夜呢就那么对的不能这卡妈妈对不不阿曼啊就都你要人都的片嘛就都家人妈妈生下的别的那的哭戏你的阿拉过被切笔就都个没爷爷的教你笑表你家人他才就表达满意了过夜呢就好啊不一度啊不一度吧是吧哩 Raskolnikov 个昂地昂的片便没来的这是真的先表包看看真的是白露了了真的嘛切没事不表端子也是嘞真的端了没端吧端吧看哪里是个色表子过夜你妈哩中亚个 Mr. Luzin Pyotr Petrovich 呢来他到嘛好了这种人家的教育都能没过吧他们龙王太没表吧这种事嘛他们都能没一旦出业了按奥狗能不会他们这个社会主义给了蔓延暴力就表扬嘛都教了都能没太没表了别骗嘛嘞给大叔来表表面面表库老师 Mr. Luzin 的教过瘾的包包了比天马爷都能教个没有多了表没嘛把个塞多了吧都呢哪一位老子个标记人都将过人对多嘛吧都教你来家庭的老家必要不都呢专家呢龙话没得嘛不蓝蓝嘛没太吧不这个啥嘛专家个没打住一段得得你那看比都不怕都也不少看嘛吧就家他的老过人个龙话的话嘛就不不都嘛没提改变定了他不会变啊刚说我听你的哭就都路见对比就天天带没说了被家多比。大家看看不够都能多比。哎都那么不。看看少干毛干漏多比。过年把手露了嘞。就个过路亚随便你的天路了。对面 Rodion Raskolnikov。就个过把过夜带的路上所以过路带也被表们嘞。就个我懂得要多么不。这个三年不得比谁恩的跑边我将表表们。所以我们的人生就一切都分下去了。就是就古人也打工把路来表给了。哦过瘾我都可以表态了。哭起来嘛阿里谁对没事了不阿里对就古就到按奥你了。把比如来说就看上目的龙话都没有撇断了。路边不话呢啥来大学呢不话过要断了啦。阿里那么有这龙话就也公布对吧呗。旁边屁屁过夜你妈老个里妈算阿萨瑞阿爷一千瑞阿娘就是了。第二就叮叮不不撇开阿拉波。大伯妹龙娃阿爹别没事嘛哭嘛就免了嘞。北龙阿萨比看面免了嘞。哥哥哥特里他米拉罗家比。特地恰恰拿来来打个罗那也别是的嘞。比当时被摇摇牵手吧罗。莫斯科摇动啊托娘个对样下比路人那边不是估计的嘞。看哪里就能骗表表子看别人人给啥留言给啥我多多表吧就能断了没好吧呗就多多表吧没提供要要钱可以一起突破谁送骗来的
Adi adua a season we amyaji lo ya omele. Kaliriga, Toro a ton and nega jalime. Toro a lo chanta ni jabili. Toro anama jo malurabu. Pawe pipi bobia. Jo balu a pele so be nakon show jarabo. Joka a lo drugo a mui quebi gera. Longere nega, mafa bide hali be jo jugerili. Jo to a lono bare. Ke kuma be lo jingo yodore. Kayishi tapuga de jadalobe.Matwakin, losing net saying shame. Tuha, they sold a loser murum hobu. Tawi me, main man a yam chayin, do jong chibe. Di mingla pwe piao, jung main ma season gare, sura tido, jodo a chia chesagam yajare. Going at a cent, don yan net joe dwejin de sura, the chajam hobu. Dugo shambias yari shire. Going shema, pure lepite. Batamacha, losing go do letta yen, ahma a miatoma hobu.A shon boma de jare. Ari a jaune shembiagene. Be ma, maja de ginga tu kanzake yare with an ari at quenlo po down mame. Biro, joke, dugo, rube da down bejene. Arago la cambole down mame. Ari a kama, losene lanquebole a saint piedwaleme. Tu, nimbo matembu, ta a gonzo nileme. Raskolnikov ma, say sobo minibi, baza a honda ne de ant optionili.Hey, Lu, come out to get you near la. Come out, no, no, Najila. Go in Pau Guemes or a Joe Tibare. Tell me, Dip, Joe Machanda be me, Joma, Rubetta down shinere. I didn't wiggle Joma Lobu. Don Yaga Lamacaye, a la hat that check on lime. Joe Barry Lopia Mamadibu. Daga the check. Nick, Joe Lapia a yan tanere. Joe Kulu, Tau Panjene, Patalo, Bam your Lincha Mamshibu.Say the Natanda Negunira. Go ye, Jonchin, my yoma. Tabi me, now by ma, go ye no monoma neosalo, shon la lime. Go ye, chin la swado, nyamali, say to ka piare, say a not a shep piare, dear kaha, jobe. Ari a dwe, jotanswane, jo, a jeche, nanda yanere. Ari lo a pier soje dwe, jo, joji pira mohobuno. Soje sata mohobuno. Jo yo tadane, do she ye dwe, to cuckoo lo pejana. Joha,Luto, Lutuan, Luta Yama Hojang, Piajanale Bavare. Longer in Napa Laga Soye, Togo Ditamaga Joke Binane. Now the Chaga, Majagin, make lady on it, Joke Latadoma. Tasso, Donya in it, Tandia Genla Bare. A choke Yoyaye, Donya in it, Mr. Luzingo Latalaye, Dingwe Bamana Lago Janai Bime. Same as only, Gong E. Tabi Senza Mabo.Savidri Gailov Goranga EACC Bjorni Chimpiti. Ge, come ya a son da dobia. Babe Pipi, come ya Bjora Riga, Quemelon Naila on Jambiare. Nene Lima Mahoya Bombia. Loga Jima, Lulu Jembe Magong Janjara. Bjombian Bjoya ye, Gonda Lok Babo a quaint lamashibu. Babu Lule, Soro, Lulu ye Lonija a Lotima, Arari Mabalobe. Lone what the Pawama Jabu. Ubama.Joke de lo de lanzarema, a ringwebo, donya a dresso be te ye game, so in down. Do la canchin, ma la cama. De jarabo? Em, talem a pinnaibu, so ye, joka de lo pisse gene a jong, go yingabe, donyago piobeba. Hey, a pionaibu? Taso ye no, do name a tweet to ya on, joke go rang season yara mabe. Araso, do sing ye yama. Joke piola ye.Come ya, Lujin Tribu Majosa Ubo. Joe, a loop your amale. The carlo to a twigin de lebia. Mapianabu. Do carbabe. Go in Joko Namale Nabego. Joe do near you, you may sweep Piamala Nabula. Come ya, a loop piename tenula. Papillo Mapianamale. Savidri Gailo, Matta Tayadi. O Toko, call you the.Go in or joke, to come a pijamabu. Daily are go matavabu. Tabi me, Timinet, go in yam yenabu, maybe. Come ya joko, Timinet, dribble. Eh, my daughter sat really daba. Say tema, eh, nago, gunny melu, chea melo, tenamire. They say mabuane. Joka, pianzia gown and lumium hobabu. Pale lane, jide lure nele, sempire. Mendaji, saba, benele, bounlo yare.Do a jonny a mute orally. Do a ticket luji lugantioba. Piro,
Rafi Madonna Bachi ka a chang le chok ye nai ne. Madampri Lukov ye Elban ne ka ka le. Chok khona ne long long ma fa ne nyeng nyeng chan chan ne ke le. Ta nya na nya be Vyazhensky ye eng go twa bu de. A la cha ke ba bi. Mendaji Sava se ne Madampri Lukov to tyao ne tyao ma ti cha. Vyazhensky eng ma Petersburg a tat tan lwa mya su we chat sa ya ne ya phit de. Ke ta sai me bi ya se.ခမရတကယ်ခရီးထွက်ပြန်မလားဘာဘာခီးလဲဘာခီးလဲဟုတ်လားခမရခုပဲပြောတဲ့ခရီးရှိကြီးဆိုတာလေဟုတ်လားအဲ့ဒီအကြောင်းကျုပ်ပြောဘူးလို့လားအင်းအဲ့ဒီမေကွန်ကတော့ကျေပြန့်လွန်းတယ်ကိုရင်ရဲ့အဲ့ဒီမေကွန်ဘလောက်အဖြေရကျက်တယ်ဆိုတာကိုရင်မသိဘူးပြောပြီးသူရီချလိုက်ပြန်သည်ခရီးထွက်မဲ့အစားကျုပ်မိမယူဖြစ်ချင်ယူဖြစ်မယ်ထင်တယ်မိန်းကလေးတယောက်ကိုယူဖို့သူတို့ကျုပ်ကိုနားချနေကြတယ်ဗျပီတာစပတ်ကလားဟုတ်တယ်ခမရရောက်တာဖြစ်မကြသေးဘူးအဲ့ဒါထားပါလေဒွန်ညကိုတော့တခါလောက်ကျုပ်ပြောချင်တယ်ဗျကျုပ်အလေးအနက်တောင်းပန်ပါတယ်ကဲကျုပ်ပြန်มาတော့မယ်ဩပြောဖို့တခုကြံသွားတယ်ကိုကြီးညီမလေးကိုပြောလိုက်ပါမာဖာရဲ့တေတန်းစာထဲမှာသူ့အတွက်ရူဘယ်3000ပေးသွားတယ်သူမသေးခင်တပတ်ကမှကျုပ်ရှိမှာရင်စီစဉ်သွားတာနှစ်ရက်သုံးရက်အတွင်းသူ့စီရောက်လာလိမ့်မယ်လို့ညီမတော်ကိုပြောပေးပါခမရတကယ်ပြောနေတာလားတကယ်ပါခမရကိုအားကိုးပါတယ်ဗျကျုပ်ဒီအနာတဝိုက်မာတယ်နေတာပါသူလှည့်ထွက်သွားတော့တကားဝရင်ရာဇူမီခင်နဲ့တန်းတူတော်သည်